အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ ပရိသတ်ရဲ့အပေမှုကိုခိုင်မာရရှိထားတာပဲဖြစ်ပါတယ်ခင်ဗျာတျောဆောင်ဘေဘီမောင်ကတော့ခုချိန်ကာလတွေမှာဆိုရင်မနုပညာလုံများကိုဇန်နာထားပြီးတားရတဲ့မိသားစုလေးပွားကိုအေးအေးကြံကြံဖြတ်သန်းနေတာပဲဖြစ်ပါတယ်ခုခါမှာဆိုရင်တျောဆောင်ဘေဘီမောင်ကသမီးလေးကိုချိုချိုတိုက်ကြွေးနေတဲ့ကျွန်ုပ်ရဲ့တပ်ပုံလေးတွေကိုခုလိုချပြလာခဲ့ပါတယ်နော်ပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော